double dot two ဒီမော်နယ်အလုံးဆိုင်ရကျောင်းသားများဒီမိုကရက်တစ်တပ်ဦးလန်တော့တတမြောက်ဒိုင်ယူတဖို့တတထတဖို့တတဒီမိုကရေစီတော်လှန်ရေးတိုက်ပွဲဝင်အသက်ပေးလူသွားကြသောယဟန်ရှင်လူကြောင်းသားပြည်သူအာဇာနည်ရဲဘော်ရဲမေပေါင်းတော်တနက်မြောက်လေပြုတပ်ဖွဲ့တနအောင်ချက်တစ္ဆာဒိတ်တန်လေးချက်စောSo! Moron! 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 Moron!Oh!